给不爱撒米呢叫出了撒米撒臭啊米完了吧别了表演撒米的龙撒八歪呢完了吧完了吧别来完吧给俩人都撒米吧来完吧ဒါကကိုကတိကတော့ကွင်းပါဝါထိုးလို့မရတော့စပဲရေရိုးပဲထိုးလို့ရမယ်နော်။ဟိုဘက်ကတော့ပင်လာတဲ့ကတော့ open ထိုးလို့ရပါတယ်။ 1 over ကိုကတိတို့အမှတ်တက်ပြီနော်။ 1 over ဗျ။ 1 over ကျော်ထူးဖောင်းရနော်။ 2 1ဖြစ်သွားပြီနော်။ကွာချစ်တို့အမှတ်တက်သွားပါပြီ2 1ပါဟေး1 2ပါကြော်ထူးတို့စပစ်ပါ2 1ပါဗျာနော်ကောင်းပါလေဘင်လာတဲ့ဘတ်ရှင်လေးကပိုက်ကိုလိမ့်ငါလိမ့်ငါနဲ့ဟိုဘက်ကိုသွားကြဗျာနော်2 1ပါကိုမိုးထွေးပထမပွဲကီ3ယောက်ကနိုင်သွားတယ်ဗျာနော်ဒါ2ယောက်2ယောက်ပွဲစဉ်မှာကောင်းပါပြီကောင်းပါလေ3 1ဖြစ်သွားရင်တော့အပေါ်တက်ကန်ဖြစ်တဲ့အတွက်ကျုံကြီးကတော့ဆက်မခတ်တော့ဘူးဗျာနော်တကယ်ကစားသမားပီတပါနော်ကောင်းပါတယ်1 3ပါเนาะပြုံးကြီးอ่ะထောင်မလို့ပါနဲ့ခုတ်ဘုံတဲ့ပြီးတော့ဗျံကန်ွားတွေ့ရပြီเนาะ1 3ပါဗျပြုံးကြီးတို့တမတ်ဘယ်လာတယ်ကွာထစ်တို့သုံးမှတ်ပါ3 1ပါဗျဘယ်လာတယ်တို့စပစ်ပါဖြစ်သွားပြီเนาะပြောကြီးရတော့ချင်းပထောင်ပဲနဲ့ကိုယ့်ဘက်ကိုကင်ပြီးတော့ပြန်ကင်ပြီးတော့ဖတ်လိုက်တာကွာတစ်ကပါနဲ့ဆွာနဲ့ဆဲ့ပြီးတော့ပြန်ထောင်လိုက်တာတမတ်တက်သွားပြီเนาะကွာတစ်တို့4 1ဖြစ်သွားပြီเนาะ5 1ဖြစ်သွားပြီเนาะကြော်ထူးရဲ့လုံးကပိုက်တိုးသွားပြီเนาะ5 1ပါfight 1 ပါဗျ1 5ပါကြော်ထူးတို့စပစ်ပါ5 1ပါကြော်ထူးစပစ်ဝေးပါရနော်5 1ပါဗျဘွားတက်စပစ်လဲဝေးသွားပြန်ပြီနော်1 5ပါfight ဖြစ်သွားရင်တော့ကြော်ထူး broken တလုံးမိသွားရင်တော့2 5ပါ2 5ပါကြော်ထူး broken တလုံးထပ်မိသွားရင်တော့3 5ဖြစ်သွားပြီဗျာเนาะကြော်ထူးကောင်းတယ်ဗျာเนาะ3 5ပါ fight 3ပါfight 3ပါဗျ 3 5ပါကြော်ထူးလို့စပစ်ပါ fight 3ပါနိုင်မွားကြည့်ချူရဝါကနာရှင်နေအားလုံးလဲကျွန်တော်ရဲ့ခြေစားပိုက်ချော်ခြင်းကပါပေးလို့လမ်းရဲ့ရှေ့လေးနဲ့ကုနီမစားပြီပါမယ်အားလုံးပဲကျေးဇူးတင်ပါဗျာနော်ကောင်းပါလေ3 5ပါဗျာတော့ကြော်ထူးတော့စပစ်ပါကောင်းပါလေ5 3ပါဗျာတော့5 3ပါ3 5ပါ
3-5 ဒီဘက်ကကွာတဲ့ရိုးရိုးထိုးမထိုးတော့ဘဲနဲ့ဘင်လာတဲ့ပြောင်းထိုးမှတွေ့ရမယ်နော်ဘင်လာတဲ့ကတော့အကုန်စပစ် open ထိုးလို့ရမယ်နော် 5-3 ပါစစ်3ဖြစ်သွားပြီနော်ဘယ်လာနေလို့အမှတ်တက်သွားပါပြီစစ်3ပါအဲတော့ရိုးလာတာတော့ရကြဟောခလေးပါလေကဲလာ7-3ဖြစ်သွားပြီနော်ကျော်2ရဲ့ခရိုကန်ချင်းတော့ဝါတစ်ဆယ်ဝါကောင်းနေတယ်နော် 7-3 ဖြစ်သွားပြီ 7-3 ပါဗျဟဲ့လောက်ကလေး37ပါ37ပါဗျဟိုက်73ပါဘင်လာရီကပြောသွားပြီเนาะမင်းနှုတ်သေးတယ်တဲ့ကျော်2ကိုပြောသွားပြီเนาะဘင်လာရီကတော့မင်းနှုတ်သေးပါရဲ့ကျော်2ကတော့အကြည့်နဲ့ပဲဗီလာတွေကိုပြန်ပြောသွားပုံစံမှာတွေ့ရပြန်နော် 37 ပဲနော်ဒါတော့ကစားသမားကြီးဖြစ်လေဖြစ်တတ်ကောင်းပါလေပြောင်းပြီးခွင်ပါဝါတလုံးပောက်သွားပြန်ပြီနော် 47 ဖြစ်သွားပြီဗျာနော်ပြောင်းပြီးတော့အမှတ်တက်သွားပြီ 47 ပါဗျကောင်းပါလေပြောင်းပြီးစပစ်ပြီးပြီလက်ဆက်ဆက်ပါလေကျော်2 57ဖြစ်သွားပြီเนาะကျော်2တော့အမှတ်ပြန်တက်လာပြန်ပြီเนาะ57ပါဗျ57ပါဆိုင်ဝလာဆိုင်ဝလာ75ပါဘင်လာတွေတို့စားပစ်ပါဒီဘယ်ကွမလဲပြီမာကိုကြီးကိုဟန်ကြီးပြီမာဗျကိုကြီးအေးပြီလာတော့ပဲ A5 ဖြစ်သွားရင်နော်ဘင်လာရင်ကွာထစ်တို့ချစ်မှတ်ကျော်ထူးတို့ပြောင်းတို့ကငားမှတ်ပါ A5 ပါဗျ 9-5 ဖြစ်သွားရင်နော်ဘင်လာရင်တို့အမှတ်တက်သွားပြီနော် 9-5 ပါfight 9ပါကျော်ထူးတို့စပစ်ပါ 9-5 ပါကျော်ထူးအပိုင်ဆုံးပြီးအားနဲ့ပါနဲ့ပုတ်ချပစ်တာပိုက်တိုးသွားပြန်နော် 9-5 ပါဗျဘင်လာဒင်တို့စပစ်ပါဘင်လာဒင်တို့ကိုလက်ကြည့်မလားဘူးလားလာပါဗျဟိုမှာလွှဲနေတော့ကိုလက်ကြည့်ပေးလက်ရှိပါတော့အစင်ပြေးပေးရဝင်ကြည့်ပါဗျ 5-9 ပါကောင်းပါတော့စပစ်ကလေဘင်လာဒင်တက်ချင်းပိုက်တိုးသွားပြီနော် 6-9 ပါဗျကျော်ထူးပြောင်းပြီးတော့အမှတ်တက်ပြီနော် 6-9 ပါNice ba. Watch it to stop it ba. Nice ba. ကောင်းပါလေ69ပါပဲเนาะ. Watch it ကလည်းဒီဘက်က fighter တက်လိုက်အောင်မလို့ခေါင်းနဲ့ไรกันไถ่ไล่ครับเนาะจ่อทุปาเนี่ยสว่าเนี่ยเปลี่ยนตัดตัวครับเนาะก้าวมาเลย969มาครับเนาะจ่อทุรู้ซ้าไปครับครับ
ဝါသနာရှင်တွေကလုံးဝတခဲနဲ့လာရောအပေးရတွေ့ရမယ်နော်စစ်နိုင်ပါနိုင်စစ်ပါမင်းလာနေတော့စားပစ်ပါနောက်ဘွဲရှိသေးတာတော့ရှင်းမင်းသူရမသိတဲ့ဥပ္ပ Nice, sit nine, ma. Pion, you know, sabi ba. Sit nine, ma. Nice, ba. Oh, my lord. Nice, ba. Sit nine, ma. Chotudo, sabi, yeah, baby. Sit nine, ma. Nine, sit, ba. What to do, sabi, ba. What to go, sabi, you do, pian, pian, tu, ma, tu, ya, no? Nine, sit, ba. What to sabi, you do, pa, wa, no? Let's sit, chit, ba, no? Pion, you. Tama, guru, pe, la, ya, no? Let's sit, ba. ကောင်းပါလေကောင်းပါလေကြော်ထူးစစ်လက်ပါဗျာနော်မေလာရင်ပုတ်လို့ရအောင်မပုတ်ဘဲနဲ့ဖတ်လိုက်တာကြော်ထူးပါနဲ့ဆော်နဲ့ဆက်ပြီးပြန်တက်သွားမယ်ကောင်းပါလေစစ်လက်ပါဝါထက်ကလုံးဝ break ထောင်ထားဗျာနော်လုံးဝကြော်ထူးတက်ဖို့ခက်ခဲတယ်ဗျာနော်စစ်လက်ပါလက်စစ်ပါ Sit lap up. You know, Sabiba. Sit lap Let's sit back. No, what they got a prego, Lord Pelane. Attack a town, but he not. No, be Eleven sit by no. What is the subject low power? I know. Eleven sit by. Sit eleven ba. Jo two lo sabi ba. Eleven sit by. Sit eleven, ma. So two lo sabi ba. Eleven, sit ba. Sit eleven, ma. Jaw two layer. Pan na de be no. Take count ne kaza dalo be no. Take maro. Time loga de uro. Jaw lali me be no. Eleven sit ba. What to do? Sabi ba. Eleven sit ba. Sit eleven, ma. Sit eleven, ma. Eleven, sit, ba. Oh,
စ်သွားရင်တော့ဘယ်လာရင်တော့အမတ်တက်သွားရင်တော့တွဲစစ်ပါတွဲစစ်ဖြစ်သွားပြန်တော့ဟုတ်ကဲ့ဟုတ်ကဲ့ကိုဇော်လင်းရေမင်္ဂလာပါဗျတွဲစစ်ပါဟုတ်စစ်ဖြစ်သွားရင်တော့ကျော်ထူးကလည်းလုံးဝချင်းလုံးလာနေသူ့နေရာထိုးနေအတွက်မမြင်လိုက်ပဲတရားမဲ့ရက်ကြည့်နေဖြစ်တယ်ဟုတ်စစ်ဖြစ်သွားပြန်တော့စစ်ဟုတ်ပါကျော်ထူးနေရာတနေရာလေးနေလေးကထိုးပါလားနော်ဟုတ်စစ်ပါစစ်ဟုတ်ပါကြော်ထူးစပဲဝေးွားပြန်မနော်ဟုတ်စစ်ပါဗျစစ်ဟုတ်ပါဟုတ်စစ်ပါလောကွာထင်းတဲ့ဘယ်လာတင်းနဲ့ဘယ်လာတင်းကဝိုင်းလေးထိပ်ပြီးအမြန်ပြစ်တဲ့ break လုံးနေပြန်တော့တကယ်လောကရှီခွင်းနဲ့ break လုံးနေလောကထောင်းအချက်တယ်ပြန်တော့အဲ့ဒါထောင်းပေးတာလောကအကြိုက်တယ်ပြန်တော့ပင်လာတဲ့အကြိုက်လေးတွေစစ်ဟုတ်ပါဟုတ်စစ်ပါပင်လာတဲ့ကဝမ်းခွဲပြီးရတယ်သူကတံပြေးတော့ပဲเนาะသူအကြိုက်ဟောထောင်ပေးတော့မှဆိုတိရအတွက်ကောင်းပါတယ်ကြော်ထူးစစ်ဟုတ်ပါကောင်းပါတယ်ပြောင်းကြီးတစ်လုံးဆက်သွားပြီเนาะ7ဟုတ်ဖြစ်သွားပြီเนาะပြောင်းကြီးတို့အမှတ်တက်လာပြီ7ဟုတ်ပါအေးဟုတ်ဖြစ်သွားပြီเนาะပြောရင်တော့အမှတ်တက်လာပြန်ပြီเนาะအေးဟုတ်ပါပြိတချင်းဝင်အရန်ကတ်လွန်နေရဟုတ်အေးပါတိုင်းအောင်အနာတောင်းတာပါတယ်ဟုတ်အေးပါကွာထစ်တို့စပစ်ပါကုနာပွဲလို့အပပအော်ပြအာကမဲထိုင်ကြီးကျွန်တော်လည်းအတန်ဝင်နေကိုအဲ့ဒါကြောင့်ပါကိုလိုင်းဘွားကြည့်ချူကြတဲ့ဝါသနာစင်အားလုံးနဲ့ကျွန်တော်ရဲ့ခြေစားပိုက်ချောခြင်းကပါပွဲစဉ်နေရှင်းပွဲတင်လဲဘေးကျေးပါလဲကစားလို့ရပါတယ်နော်ကြုံကြည်ချိတ်သွားကစားလို့ရပါတယ်နော်ခြေစားပိုက်ချောခြင်းကကျွန်တော်ဖိတ်လို့လဲတိုင်းဘောတခြားဝါသနာရှင်တွေမသိမချစ်ချစ်ယူလဲမဖြစ်လေရအောင်ဒီပွဲစဉ်လေးเนาะအများလဲချစ်ချစ်လို့ရအောင်ဖိလေးလို့လဲလိုက်ရင်ချင်းလေးမားစားပြပါเนาะဟုတ်အိတ်ပါကွာတစ်တို့စပစ်ပါဟုတ်လားကွာအိတ်ဖြစ်သွားရင်เนาะကွာတစ်စပစ်တလုံးပောက်သွားရင်เนาะကွာအိတ်ဖြစ်သွားပါပြီကွာတစ်တို့အမှတ်ဒိန်ဂျာအမှတ်ရပါရင်เนาะကွာအိတ်ပါအိတ်ပွိုင်ပါကြော်ထူးတို့စပစ်ပါဟုတ်တယ်ကိုရဲရဲပြိတ္တအပြည့်ပဲဗျဘွိုင်းအိတ်ပါဖင်လာရင်တို့စပစ်ပါဖင်လာရင်ကြီးကောင်းတယ်ဟုတ်တယ်ကိုခိုင်ရှင်အေးပွိုင်ပါအေးပွိုင်ပါကောင်းပါလေပြောကြီးဘလော့ကစ်တလုံးမိဝိုင်နော် 9 point ဖြစ်သွားပြီဗျာနော် 9 point ပါပြောကြီးတို့အမှတ်တက်သွားပြီနော်ไหว9มาไหว9มาจอทูอป่ายเตยว่าลงชิ้นขอล่ะยาวว่ะเนาะขาวเนี่ยมองอยู่เนาะอ่ําตัดมาเปียเนาะ9ไหว9มาปีซ้อมมาเนาะ15บาท9บาทเนี่ยควาทิฟเวลาเนี่ยโยยีจอทูโลเนาะอนายยะชิว่ะเนาะ15บาท9บาทเนี่ยดุริยะปวยเซนเนาะเปลี่ยนแลอนายยะชิว่ะเนาะไลน์บัวจิชูจ้าเจื้อชิ้นวาดราชินีอาลองနောက်တဲ့ဆက်ပွဲကောင်းနေရှိရင်လည်းကျွန်တော်ဆက်လွှင့်ပေးပါမယ်နော်
Okay, they went up where of PY, we're not throwing a subway below from the net lamb, so select Sound Tiam, you know. Along Jesu to my banner. Now you can have shock when you are banner. Thank you.